ထိုင်းဝန်ကြီးချုပ်သစ္စရသာတာဝီဆန်ဟာဗိုလ်ချုပ်ကြီးပရာယူကိုလာရောက်တွေ့ဆုံပြီးသူ့စီကအကြံယူတယ်လို့သိရပါတယ်။အသက်ခံအခံရတဲ့ထိုင်းဝန်ကြီးချုပ်သစ္စရသာတာဝီဆန်ဟာလက်ရှိအင်ဆောင်အစိုးရဝန်ကြီးချုပ်ဗိုလ်ချုပ်ကြီးပရာယူချောင်ချာကိုဩဂုတ်20ရက်နေ့ကအစိုးရအင်တော်ကိုလာရောက်တွေ့ဆုံခဲ့ပြီးတော့အစိုးရအသက်အတွက်အကြံဉာဏ်ရယူခဲ့တယ်လို့ဘန်ကောက်ပို့စတင်ရသိရပါတ
တွားရောက်ခဲ့ပြီးဗိုလ်ချုပ်ကြီးပရာယူကိုတွေ့ဆုံခဲ့ပါတယ်။ဩဂုတ်23ရက်နေ့မနေ့ကထိုင်းနိုင်ငံရဲ့အယောက်30မြောက်ဝန်ကြီးချုပ်ဖြစ်လာဖို့ဗီယက်နမ်တော်ရဲ့တရားဝင်တီးပြုတ်ချက်ရပြီးနောက်အရေးအင်ချမ်းမြေလုပ်ငန်းရှင်ကြီးစရတာဟာအစိုးရတက်ကိုဦးဆောင်တော်မှာဖြစ်ပါတယ်။ဝန်ကြီးချုပ်တက်ကိုအရင်ဝန်ကြီးချုပ်ဟောင်းရှင်လက်ရှင်နာဝန်ထရာရဲ့တက်တော်ဆောင်ဖြစ်ခဲ့တဲ့ရဲမှူးဝတ်တနာဝချရာပိုလိုထိုင်းကဝန်ရံလာပြီးတော့အစိုးရအိမ်တော်ကိုရောက်လာခဲ့တယ်လို့သတင်းရင်းမြစ်တွေကသိရပါတယ်။အဲဒီရဲမှူးကပဲဝန်ကြီးချုပ်အသစ်ရဲ့တက်တော်ဆောင်ပြန်လုပ်မယ်ထင်ပါတယ်။အဲဒီလိုပရာယူနဲ့စရတာတို့တွဲဆောင်တဲ့အစီအစဉ်ကို UDN ပါတီခေါင်းဆောင် PR Pan စလီရာဒီလည်းတက်ရောက်ခဲ့ပါတယ်။သူတို့နှစ်ဦးဆွေးနွေးပြောဆိုမှုဟာတနအိနီးပါးလောက်ကြာပြီးတော့ပရာယူကလည်းပြီးတော့စရတာကိုအကြံဉာဏ်တွေပေးခဲ့တယ်လို့လည်းပြောပါတယ်။ဩဂုတ်22ရက်နေ့ကထိုင်းအောက်လွတ်တော်နဲ့အထက်လွတ်တော်ပူးတွဲသဘောတူညီချက်အရအသက်62နှစ်အရွယ်ရှိအင်ချမ်းမြေလုပ်ငန်းရှင်တထေးဘွားမှာနိုင်ငံရေးသမားဖြစ်လာတဲ့စရတာတာဗီဆန်ကိုထောက်ခံမဲ482မဲ၊ကန့်ကွက်မဲ165မဲ၊ကြားနေမဲ81မဲနဲ့ထိုင်းနိုင်ငံရဲ့အယောက်30မြောက်ဝန်ကြီးချုပ်တဲ့ဖြစ်ရွေးချယ်တင်မြှောက်ခဲ့တာဖြစ်ပါတယ်။စရတာတာဗီဇင်ကိုကန့်ကွက်မဲ165မဲနဲ့150မဲကတော့ Move Forward Party ကမဲတွေပဲဖြစ်ပါတယ်။စရတာကိုခုကန့်ကွက်တဲ့မဲအာရုံနီပါဟာပြီးခဲ့တဲ့မေ14ရက်နေ့ထရီကော့ဘွယ်မှာအနိုင်ရခဲ့တဲ့ Move Forward Party ရဲ့အမတ်တီထံကရရှိတာဖြစ်ပေမဲ့ပီတာကတော့ဘလို့မဲပေးခဲ့လဲဆိုတာအတိမပြုတ်နိုင်ဘူးလို့သိရပါတယ်။လက်ရှိအချိန်မှာ Move Forward Party ကတော့လွတ်တော်ရဲ့တွင်းကနေပြီးတော့အကောင်းဆုံးအတိုက်ခံတဲ့လုပ်တော်မှာဖြစ်ပြီးအစိုးရအဖွဲ့ရဲ့လှုပ်ဆောင်မှုတွေကိုစောင့်ကြည့်သွားမယ်လို့ပြောနေပါတယ်။ပြည်သူတွေအတွက်အကျိုးမရှိတဲ့ဥပဒေကိုမှန်သမျှကိုလည်း Move Forward Party ကလွတ်တော်တွင်းကနေကန့်ကွက်သွားမယ်လို့ဆိုပါတယ်။ Move Forward Party ဟာရွေးကောက်ပွဲမှာအနိုင်ရရှိခဲ့ပေမဲ့အစိုးရလောက်ခွင့်မရခဲ့တာဖြစ်ပါတယ်။